ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြုမင်္ဂလာရိတ်တာဓမ္မယုံကြီးပေါ်တွင်20ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောအနှစ်2000တရားအထုတ်သောယဟန်ကြီးဥပမာဗျကိုကုတ်ဆအဖြစ်ကြောက်ဆရာကောင်းပုံနှင့်တေနီးတင်ပေးပုံတရားတော်သံဃာရှာလုံးမှာဖရာစုစုနဲ့လွယ်ပြီးတရားပွဲမျိုးမျိုးတွေနဲ့မကြုံတာဘ ᱹ ပိတ်ပင်ထားတယ်ဆိုတော့ပေါ်ကြရောပေါ်ကြပါဘူးဗျာဘ ᱹ ပါလေးနိဗ္ဗာန်တရား၅ပါးလို့ဒီကစုတရားတည်တူလာဘူးလို့မှတ်ထားလို့ရှင်ဩဒါမသိမ့်တာမဆဲတာမရှိတာမှတ်တတ်တာနဲ့ဖရာစုစုနဲ့လွယ်တရားပွဲမျိုးမျိုးနဲ့မကြုံပဲနဲ့ဒုက္ခပင်လေဝေပိဋကလာနေခဲ့ရတဲ့အဖြစ်တွေဟာဒီတရားငါ့ကိုဖယ်နေကြနေနေဒီကိုမရကြလို့ပဲဆိုတာသေသေးချာချာမှတ်ပါမှန်ပါဗျာကာမခန္ဓာနိဝရဏဆိုတာလောဘနော်လောဘအလုံးလိုက်နေလဲရှိရင်လည်းဖယားပွင့်လည်းဘူးနဲ့မဆိုင်ဘူးမှန်ပါတရားတွေသစ္စာတရားတွေဟောနေပြန်လဲမှန်ပါဗျာအဲဒါကြောင့်လောဘလေလောဘကိစ္စလိုက်စားနေတဲ့ပုဂ္ဂိုလ်များလဲဘုရားသူနဲ့လေတရားပွဲမျိုးမျိုးနဲ့မကြုံဆိုတာဒီတရားကြားတာပဲဆိုတာပေါ်လာပါဘုရားဘုရားနိဗ္ဗာန်ဆိုတာမိမိတို့နေရာစားဘောမလုံးကြဟုတ်ဘောမလုံးကြသာသမီနဲ့တကွအင်းအားတိုက်တာဘောမလုံးကြအဲဒီလိုဒေါသလုံးကြတာလေးဖြစ်နေပြန်လို့ရှိရင်ဘယ်မှဘုရားဘုရားနဲ့မသွားပြည့်တရားပွဲနဲ့လဲကျုံအောင်ကိုယ်ကလည်းမဆုံးအောင်လွှဲဖယ်ပြီးဒီကရနေရီဖြစ်နေတော့ကြောင့်လေသူလဲသံဃာနေရာလုံးမှာသူကလည်းအတားဓမ္မသက်သက်ပဲဆိုတာတရားဓမ္မတွေမှတ်ရမှာ။မှန်ပါဘူး။ဒေါသရဲ့အတားဓမ္မနိဗ္ဗာန်တရားလို့မှတ်လိုက်ကြတယ်မှာ။မှန်ပါဘူး။သီလမိတ်္တာဆိုတာကစပြီးတောက်ပြီးတယ်၊သွန်လိုက်တယ်၊မြည်တယ်ဆိုတဲ့ဥစ္စာတွေလာပြန်တော့ဘုရားတွေပဲလို့ပွင့်ပြီးဒီကလာနေစေကမှုမတော်ပြည့်ဘူးသူ့လိုလိုက်နေရတာနဲ့တရားတွေပဲလို့ဟောပြီးကြတာနေ냐ဆိုလဲအိတ်ရှင်တန်းနဲ့အိတ်ဒီကရအိတ်ပေါ်နှွဲနေရတာနဲ့ပဲတရားသာပြိဋိဘံဆံတရားပွဲတွေသာတိမ့်သွားတယ်သူရေးပါမှပါလိုက်တော့သူတားတာပဲဖြစ်နေမိတာတားတာပဲဆိုတာလဲပေါ်လာကြတယ်ကောင်းပြီဒါဖြင့်ဥဒိစ္စကုက္ကုစာနိဝရဏဆိုတာသူတို့ကနှစ်ခုတွဲလို့ရှင်နှစ်ခုတွဲတားလို့ကမှတ်ပြီရောဒါဖြင့်ယနေ့ပြောမှာကဥဒိစ္စတော့ဖြင့်ဒကာဓမ္မတွေပြောပြပါဘူးနော်ကုက္ကိစ္စနိဝရဏကိုအဇာကပဲလို့ဟောပါသလုံးဆိုလို့ရှိရင်ဥဒိကုက္ကိစ္စဓာတိယကျွန်တဘောက်တွင်တဲ့တရားကျွန်တဘောက်တွင်တဲ့တရားဆိုတော့ဒကာဓမ္မတို့လွတ်လပ်ရေးကိုယ်ပိုင်လုပ်ကိုပေးတယ်လို့မဟုတ်ဘူးပေါ့မှန်ပါပါလွတ်လပ်တဲ့ရေးလည်းမပေးပါဘူးမှန်ပါကိုယ့်အကိုချွန်နိုင်တဲ့လူမျိုးကိုလည်းအဲ့ဒါကုက္ကုစဥဒိစ္စကိုမှတ်ထားလိုက်သံပါဆိုတော့ဒါဖြင့်ယနေ့ဥဒိစ္စပြီးတော့ဒကာဓမ္မတွေကုက္ကုစပဲရှင်းပြပါမယ်မှန်ပါပါကုသိတံကတံကုကတံကုသိတံသစ္ဆဝတိကတံပြုသောတရားတွေကုက္ကုစသစ္ဆုတ်တဲ့တရားကိုပြုတတ်တယ်သစ္ဆုတ်ဟုတ်တရားကြီးပြုလုပ်တတ်ပါရဲ့လို့ဒကာကျွဲတို့မှတ်ထားရမှာမှန်ပါပါဘလို့ဆက်ဆုပ်เสียကောင်းတော့လို့နေတဲ့ခါကြလို့ရှင်းရှင်းနဲ့တကယ်ချမ်းသာရေးချမ်းသာနေရတာနဲ့ဒီဇုံနဲ့နိဗ္ဗာန်ကြီးဒကာဓမ္မတွေဒုက္ခကသင်းကြီးနဲ့နိဗ္ဗာန်ကြီးအခုလောင်းနေမှလည်းအကုန်သိသိအေးချမ်းတဲ့နိဗ္ဗာန်ကြီးကိုသူကဒကာလေကုသိတံကတံကဆွတ်ဆုတ်ဘွယ်ဖြစ်နေတခါလဲသူကသင်္ကိုကလည်းဆွတ်ဆုတ်ဘွယ်တရားဆွတ်ဆုတ်ဘွယ်လို့လုံးနေတာနဲ့ပဲကျွတ်တို့မှာတဲ့မညာဖုံညာနိဗ္ဗာန်ကြီးနဲ့လွဲကြီးလွဲရဒါပြန်သူကဆွတ်ဆုတ်ဘွယ်လို့လုံးနေသောကြောင့်သူကုက္ကုစလို့မှတ်လိုက်ဆုံးကုက္ကုစဆိုတော့ဘာလို့တတ်ပါလဲဆွတ်ဆုတ်ရန်ရှာဘွယ်လို့ကိုလုံးတတ်တာဒီကုက္ကုစလို့မှတ်ပါကုသိတံကတံကုတံကတာကတဒုစရိတသုစရိတံတဲ့ဒီကကျဆရာများက
ပြုပြီးတော့ဒီကျဲသူတွေးနေတယ်မပြုသေးတဲ့သူကျဲကြီးသူကတောင့်တနေတယ်ပြုပြီးတော့သူကျဲကြီးတွေးပြီးတော့ကဖြစ်သဘောကျမပြုရသေးတဲ့ကောင်းတဲ့တရားတွေကမပြုရသေးလို့တော့ကဖြစ်ဒါကြက်ဘယ်နှချက်ပါလဲမချက်ပါဘူးပြုပြီးတော့သူကျဲကြီးတွေတော့ကဖြစ်မပြုရသေးတဲ့သူကျဲကြီးတွေတော့ကဖြစ်ဒဂရမရေသာသေးချာမှတ်ပါနော်သက်ဆုပ်ဖွယ်တရားကသူဘယ်လိုလုပ်နေတတ်တယ်ဆိုတာခန္ဓာကိုယ်ထဲမှာစဉ်းစားပါပြုပြီးတော့မကောင်းမှုတွေကြတော့သူကမကောင်းမှုတွေပြုခဲ့ခြင်းဆိုပြီးသောကဖြစ်မှန်ပါပါကောင်းမှုတွေကြတယ်မပြုရလေခြင်းဆိုပြီးသောကဖြစ်မှန်ပါအင်းမကောင်းမှုကြောင့်လည်းသူကဘာဖြစ်မှန်ပါကောင်းမှုကြောင့်သောကဖြစ်ကောင်းမှုလုံးပြည့်ကြလားမလုံးပြည့်လို့တောကဖြစ်တာလုံးပြည့်လို့ဖြစ်တာဒါပြန်တောကတလုံးတည်းပေါ့မှန်ပါပါဒါပါခေါ်ရမယ်တောကတလုံးတည်းကိုဆုံးခေါ်လိုက်တဲ့အခါကျတော့ကုကုစာမှန်ပါပါသဘောကျတောကတလုံးတည်းဆုံးခေါ်လိုက်တဲ့အခါကျကုကုစာအေးဒါကြောင့်ခွန်ကြီးတို့ဒကာမတွေမှာပြုပြီးတော့သူစိတ်တွေကိုလည်းတွေးတဲ့စိတ်သာလို့ရှင်။အောင်းကကုကုစဖြစ်နေပါဘောလားအောင်းမလိုက်ပါ။မပြည့်ရသေးတဲ့ကြောင့်ရှောက်ဖရားတဲ့သူတော်ကောင်းတို့ဥပုသ်ဆောင်တဲ့အလုပ်တွေမလုပ်ရသေးတာကိုလည်းမလုပ်သေးတာကိုသွားတွေးနေပါနဲ့တဲ့။မလုပ်ရသေးလို့သောကဖြစ်နေတာ။ဘုနဲ့တော့သောက။အဲ့ဒီသောကကိုပေါင်းခေါ်ရင်ဘယ်လိုခေါ်ကြ။အဲ့ဒါဖြင့်ကုကုစတရားသစ်တို့တရားကျွေးရူလာဘုလို့မပြုပြုပြီးသားအကုသို့အတွက်လည်းသူတောကဖြစ်မပြုရသေးတဲ့ကုသို့အတွက်လည်းတောကတလုံးနဲ့ပဲတဲ့အကုသို့တရားလေအဲ့ဒါပါခေါ်ကြပုစိတံအေးဒါကြောင့်ပုစိတံကတံဒီကုတံကတကတဒုစရိယသုစရိတံအကတံပိကုကတံဒီဝုစရိဆိုတဲ့ဆိုလိုက်တယ်ဒီကကျော်ဆရာကအကတံပိမပြုရသေးတော့တရားကိုဒီကုကတံကုဝိတ္တပဲမပြည့်ရသေးတဲ့ကုသိုလ်တွေကိုတောကဖြစ်နေတဲ့ကုကုစပါလေ။ရံကျင်မှုမယံငါဒီအကတံမပြည့်ရသေးတန်ထိုတရားဒီကုကတံကုဝိတ္တပဲ။အကျင်မှုမပြည့်ရသေးဘူးကွာလို့တောကဖြစ်နေလေကုကုစပါပဲ။သဘောကျလား။ဣဒ္ဓဘာနာကတာကရသုစိတသုဇံအာရဘပုတ္တောဝိပရိသာရောဒီကြည့်ပြီးတော့သူရဲ့မပြည့်ရသေးတဲ့သူစိတ်တွေကိုတဲ့ကတာရကသူစိတ်ရသူစိတ်တံအာရဘပုတ်တော်ဝိပရိသာရောနှလုံးမသာရခြင်းဖြစ်တာပါပဲသူစိတ်သေးသေးမိလို့လည်းစိတ်ထဲမသာရဘူးပေါ့စိတ်ထဲမတော့ကဖြစ်သူစိတ်တွေကောင်းတဲ့အလုပ်တွေမလုံးနေတဲ့အတွက်လည်းတော့ကဖြစ်တပည့်ရအဲ့ဒါပါခေါ်ရမယ်เออだじゃんปุพพสะยะนี่ชินชินပြောနေတယ်ဒကာဓမ္မတွေသတိထားပါမှန်ပါဗျာပြုပြီးတော့သူစိတ်ကိုစိုးရိမ်နေလို့ရှိရင်ပုပ္ပာပါဗျာမပြုရသေးတဲ့ကုသိုလ်လုပ်တယ်မပြုရသေးဘူးလို့ပူပန်းနေရင်လည်းပုပ္ပာပါဗျာအဲအပန်းကတော့ကုသိုလ်တကာသိမှန်ပါဗျာပြီးတော့ပူပန်းတာမှန်ပါဗျာသဘောကျဒါဖြင့်ပြုပြီးတော့အကုသိုလ်တဲ့တဲ့ပူပန်းတာလည်းပါခေါ်ကြမယ်ပုပ္ပာမပြည့်ရသေးတဲ့ကုသိုလ်တွေအတွက်ပူပန်တာဒါပြန်တို့အားကပူပန်တာကြီးသွားပြီးလမ်းဆုံးဒကာကျော်ပဲလမ်းဆုံးပါပူပန်တာကြီးသွားပြီးလမ်းဆုံးတဲ့တွေ့တဲ့သူကပုဂ္ဂုစဆိုတော့တောကဖြစ်နေတယ်လို့သေသေးချာချာမှတ်ပါနှလုံးမသာရတဲ့တောကဖြစ်တဲ့ဝိပရိသာကဖြစ်ပါတယ်နှလုံးမသာရမှုဖြစ်ပါတယ်ဒါပါခေါ်ရမယ်ကုက္ကုစာဆိုတော့ဒကာဓမ္မတွေဒီကုက္ကုစာကိုခင်ဗျားတို့ဘယ်လိုလုံးမှတော်မယ်ဆိုတဲ့ဥစ္စာကိုလည်းဘယ်လိုဖယ်ရှားမယ်ဆိုတာလည်းဒီကုက္ကုစာကဘောနေလို့ရှင်ဇာတ်ရေးလို့ဘုရားသခင်ကိုရမေကြီးကကျွန်တော့ဖြစ်ပဲကျွန်တော့ဆိုတာကိုရေးကိုတာလုံးနိုင်လေအအဲ့ရှင်ဤအရေးကိုမျက်နှာလိုက်အကြိုက်ပြီးလျှောက်လုံနေရတာလောပါဗျာငါကိုအရေးလုံးဖြစ်ကြလားလောပါဗျာသခင်အရေးကိုလားလောပါဗျာအဲ့ဒါကျွန်တော်ဖြစ်နေတဲ့လူဤထုံတန်းလို့ဆိုလို့ရှိရင်လွယ်ပါလောပါဗျာဟုတ်တယ်ကိုယ့်ကိုယ်ဆက်လာလို့ရှိရင်သူဟာက
ယူပြီးသားသူကြိုက်သူဟာသူတွေးနေမပြည့်ရသေးတဲ့ကုသိုလ်လုပ်ခြင်းလည်းသူမလုပ်ရသေးလို့ခက်သေးတယ်လို့ပြောနေဒါဖြင့်သူမဘောလို့လုပ်ဖြစ်သေးရဲ့မဟုတ်ပါဘူးဗျာဒါဖြင့်ကိုယ်ရေးသူမလုပ်ဖြစ်ဘူးတော့ကြောင့်ခွန်းနေကအကုသိုလ်ခိုင်းတဲ့အရေးကိုသူလုပ်မဟုတ်ပါဘူးလောဘကံနေမပူပရိမပြည့်ရသေးတဲ့ဒုစိတ်တွေလည်းပူပါမှာပြုမပြည့်ရသေးတဲ့ဒုစိတ်တွေလည်းပူပါမှာပြုပြီးသားဒုစိတ်တွေလည်းပူပါမှာဆိုတော့သူ့မှာကြော်လောက်ကလုံးနေရအပင်ရောက်ဖို့လောက်ကလုံးနေရတယ်ထွက်ရလမ်းဖြစ်တဲ့ကိုယ်ပိုင်လို့လုံးဖြစ်သေးရဲ့ဒါဖြင့်ဥဒိကောကုသဓာတိယံဆိုတဲ့ဥစ္စာကြိုက်သွားဥဒိသကောကုသလာရှိရင်ကြော်လောက်ကလုံးဖြစ်ကြတယ်ကိုယ်အေးဘာမှမလုံးဖြစ်ဘူးกว่าဇာတိယံဆရာကဟောနေအမှန်မဆိုးဘူးလားအေးဒါကြောင့်တရားတော်မှာရေဒီယာမျိုးတရားကျဲကြားလဲကြားရခဲ့တယ်မှန်ပါဗျာကြားလဲကြားခဲ့တယ်ဆိုတဲ့ဥစ္စာကပြုပြီးသားသူစိတ်တွေလည်းအရေးရှိပြန်ပြန်တွေးမှန်ပါဗျာငါမထူးပါဘူးကွာပဲကြားရင်ကြားပါစီတော့တရားလည်းမနာတော့ပါဘူးတရားလည်းအမထုတ်တော့ပါဘူးငါပြည့်လာတဲ့အကုသိုလ်တွေကနဲတာတွေမှမဟုတ်ပဲဆိုပြီးကလာအမထုတ်ပဲနေလိုက်တော့ကိုယ်ရေးလင်းရင်မတော့ဘူးဒီပြာဘာပြောတော့ကြမှာလို့ပြင်ဆန်တဲ့နေရာကမ္မမဟုတ်ပဲဒီပြေဥပဒနာလုပ်လိုက်ရင်ကျွတ်လွတ်ပြီးနိဗ္ဗာန်ရောက်သွားတဲ့အလုံးမျိုးကိုငါအခုဆိုရေအများကြီးကအဲ့တော့မထူးပါဘူးကွာသကောင်းပြင်းမြင့်မနဲ့ပါဘူးဒီလိုလည်းလာရက်တယ်မလာတော့ဘူးအဲ့ဒီလိုတော့ဘုန်းကြီးတွေကဓမ္မတွေမှာအားလုံးညီရင်ကိုဖြစ်ပြီးတခါလာနေကြတော့ဘုရားတရားဓမ္မတို့ဆရာကောင်းမတွေ့ရင်မင်းတို့ကခက်ကြီးပါလားဒါရီဟာဘယ်လိုပဲအကုသိုလ်တွေပြုခဲ့ပြုခဲ့ပင်စံနေရကံမလွတ်ခဲ့လို့ရှိရင်ဖြင့်ဘာမှပူဇော်မရှိဘူးခုဆရာသမားနဲ့ဖယောင်းဟောတာအလုတ်ကိုသာလုံးမင်းတို့ဟာရေကုန်ပျောက်ပြက်သွားတာပါပဲရှင်းမလားရှင်းပါဗျာမမတော်ရှိနေမသေးတော့ဆရာသမားဆိုတဲ့လောကပုံမြင်ရှိသလိုမည်သူမဆိုငယ်တော့ကပြန်မိုက်ခဲ့တေခဲ့မူခဲ့ရစ်ခဲ့တာရှိကြတာပဲရှိကြအောင်ရှိကြပါဗျာအဲ့ဒါပြန်အောင်မဲ့မနေပါနဲ့တဲ့ကိုလုံးဆရာရှိတဲ့တခင်လုံးတာလုံးပါအဲ့ဒါကြွန့်လုံးပါတဲ့နောက်ဟာတွေပြန်အောင်မဲ့နေတော့ကိုလုံးကိုလုံးအောင်မဲ့ဆရာသမားပေးတယ်လို့ဘုရားပေးတယ်လို့ကိုပိုင်လုံးကိုဘုရားကပေးဆရာကပေးနေတာကိုတခါစက်မလုံးဖြစ်ခက်ကြရောပေါ့မှန်ပါပါအဲ့ဒါကျွန်သေးပေါက်တာလို့မှတ်လိုက်သမှာမှန်ပါပါယနေ့ကစပြီးခွင့်ရတရားဓမ္မတွေအကြီးကျယ်ခန္ဓာစုံတိပြေးလိုက်တာဖြင့်ကိုပြုတ်ဦးတဲ့သူ့စိတ်ဘယ်တော့မှမတွေးနဲ့မှန်ပါပါမပြုတ်ရသေးတဲ့သူ့စိတ်တွေမတွေးပါနဲ့မတွေးပါနဲ့အခုလုံးဆရာရှိတဲ့ဥပဒနာလောက်သာလုံးပါမှန်ပါမသေးသေးတော့ဒီသူ့စိတ်လည်းခါလုံးပြန်တာပေါ့ဗျာတွေးတော့မနေနဲ့မှန်ပါပါသဘောပါမှန်ပါဒါဖြင့်တော်တော်တော့ဖြင့်လုံလောက်ပြီလို့ထင်တာပဲတရားဓမ္မတွေလွတ်လွတ်ရလောက်ပလားလို့ဆိုတာကိုလည်းပြန်စစ်ဆေးပါဦးမယ်နော်မှန်ပါဗျာဒါကဘယ်နဲ့ကြောင့်ဆရာဘုန်းကြီးကျတော့အရေးကြီးကြီးတွင်တွင်ကျယ်ကျယ်နဲ့ထပ်ပြန်တလဲလဲပြောဆုံးမပြီးကြလားဥလာကနေပါလိမ့်မလဲဆိုတော့သူကကျွန်စိတ်ပေါက်တဲ့စိတ်အရေးကြုံရင်သူကလာလာခုနေတယ်မှန်ပါဗျာသဘောကျမှန်ပါဗျာအရေးကြုံရင်သူကလာလာပြီးမိုက်ကားဖို့တာဖြစ်နေလာပြီးဒီကလာကန်းလာလာလုပ်ပါလေဒါကြောင့်ခွင်တော်ဒကာဓမ္မတွေအကြီးကျယ်ပဲယနေ့သတိပေးကိုပြုတ်ထားတဲ့အကုသိုလ်တွေဘယ်တော့မှမအောင်နေနဲ့ကိုပြုတ်ထားတဲ့အကုသိုလ်တွေမပြုတ်လိုက်သေးတဲ့ကုမပြုတ်ရသေးတဲ့ကုသိုလ်တွေလည်းမပြုတ်ရသေးလို့ဆိုပြီးကုသိုလ်ရတယ်ရှင်ပြီးများဒကာကျွဲတော့မအောင်ပေးလိုက်ပါနဲ့မအောင်နေနဲ့လှုပ်ရှင်တော့ထားလို့နမောရင်လှုပ်ဖြစ်တာလားမဟုတ်ဘဲနဲ့သောကဖြစ်နေတယ်သောကောတိဒေါသဆိုတဲ့တိုင်းနဲ့ဒါဒေါသအမှုသာဖြစ်နေခင်ဗျားတို့ကကုသိုလ်ရတယ်ဖြစ်နေစဉ်းစားဖြစ်နေတာကသောကဆိုတာဒေါသအမှုသာသဘောကျဒါဖြင့်ရတွေးကောင်းမတွေးကောင်းစဉ်းစားတာမတွေးကောင်းလို့ဘုရားကဥဒိသကုကုသဓာတိယံလို့ဟောတာဘုရားဥဒိသနဲ့ကုကုသတခုခုရှိနေကျွန်သိပေါင်းနေတာกว่าတယ်ဒါကြောင့်သူနိဝရဏတရားမေတ္တာတယ်ဖူတာတယ်နိဗ္ဗာန်တရားဘုရားသဘောပါဒါဖြင့်ဒီဥစ္စာတွေးကောင်းမတွေးကောင်းဒါဖြင့်အခုလုံးမှလာပြီးကန့်ကွက်တယ်မကန့်ကွက်တယ်ဆိုရလဲဥရဘုရားတို့တရားကျွဲတို့တရားသစ်တို့စဉ်းစားမိပါဘူးမှန်ပါဗျာ
်ဘူးဗျာ။ဝိပဿနာလို့ကံကမကံကစဉ်းစားတယ်။ဒုစရအောင်နေနေလား။မလို့သေးတဲ့ကုသိုလ်တွေအဲ့ဒီဝိတက်ကလေးကျုပ်ကဝင်နေသေးတယ်ရှုကမြို့ဆုံးသုံးပြီးတကယ်လားလာသေးတယ်။အခုအလုပ်တွေအကုန်ဟားတယ်။ဟားပါဗျာ။သဘောကျဒါပြန်ဘုန်းကြီးတို့ဒကာဓမ္မတွေနိုင်ပြုတ်ပြီးသောသူစိတ်ကိုလည်းပြန်မတွေးပါနဲ့မပြုတ်လို့သေးတဲ့သူစိတ်တရားတွေကိုလည်းပြန်တွေးမနေနဲ့တွေးရင်ဘာဖြစ်မလို့သောကဆိုရင်ဘာတရားလို့ခေါ်ကြမလဲကုက္ကုဆာကုက္ကုဆာဆိုလို့ရှိရင်ယခုပြတဲ့တရားတွေကနိဝရဏနိဝရဏဆိုတာဘာဖြစ်တဲ့တရားပါလဲနိဗ္ဗာန်မဲ့ဖို့တားတဲ့တရားခဲတရားကျွဲဒီလောက်ဆိုသိကြသဘောကျဒါကြောင့်ဒီကရောဆရာကကတာကတဒုစရိတဒုစရိတံအာရဘပေါ်တော်ဝိပရိသာရစိတ်ဥပါရောပုဂ္ဂုဆံပြုပြီးတော့သူရှင်းမပြုသေးမပြုလိုက်ရသေးတဲ့မပြုလို့မီသေးတဲ့သူစိတ်တရားတွေကိုသူဟာသူတောကဖြစ်နေတော့ကြောင့်တဲ့ဒါကုက္ကုဆကွာရှင်းမလားဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေမှာယခုငကူတော်ကမသိသေးခဲ့လို့ရှင်းမြဲကြသေးတော့သိပြီးသားဖြစ်လို့ရှင်းတယ်မလားစီနေရှင်းမလားဘာငါတော့တရားတော့နာရှင်ပါရဲ့ငါအလူလေးကပေးเสียရှိနေသေးတယ်အဲ့ဒီဟာလေးကမသိသေးတော့ငါချက်နေသေးတယ်လုံးနေတယ်လုံးနေတယ်ဒါကုက္ကုဆာလူသေးတာလည်းမဟုတ်ပဲနဲ့လူလေးအတွက်နဲ့သူစိတ်ကြံစိတ်မချမသာမလောက်မှာမပြည့်မှာမပြည့်စုံပါလေဆိုရင်ဒီတော့တောကကွာဖြစ်ပါပါအဲ့တော့သူဟာသူလူရင်တဲ့အချိန်ကျတော့လူလိုက်ကျောင်းဆောက်ခြင်းတဲ့အချိန်ကျကျောင်းဆောက်လိုက်ဖရက်တဲ့ရင်တဲ့အချိန်ကျလိုက်တာပေါ့မလို့ရသေးလို့ခဲသေးဆိုတော့တောကတာမလားရှင်နေပါပါလာရင်သူ့ပါခေါ်ကြပုဂ္ဂိုလ်ကြကိုပေါင်းခေါ်တော့နိဗ္ဗာန်ဖြစ်နိဗ္ဗာန်ဆိုတော့ဘယ်လေးပဲရောက်သွားမဲ့ဘုံနိဗ္ဗာန်တားတယ်ဆိုတော့တရားသစ်တို့ဥလာကူးဆိုရိမ့်မိပါဘူးစဉ်းစားကြည့်ပါတဲ့သူတောကဖြစ်နေတာတောကဖြစ်နေယူပြီးသားသူစိတ်တွေလည်းတောကဖြစ်တယ်မသိရသေးတဲ့ကောင်းတဲ့အလုပ်တွေအတွက်လည်းမလုပ်ရသေးလို့ခက်သေးရလာတယ်ခက်သေးရလာတာဒီတရားဘာခေါ်ကြအေးတောကတရားပေါ့သောကာတိဇောသောဒါဒေါသအနုစာလေးလို့ဒကာဓမ္မတွေကမှတ်လိုက်တာဘယ်လိုမှတ်ကြလဲအဲ့ဒါခင်ဗျားတို့ကဒကာကျော်တို့လူစုတွေကဒကာသစ်တို့လူစုတွေကသုတ်တည်နေတရားမဆုံးဖြစ်ဘူးဘာကြောင့်လို့နောက်တော့၃လနေတဲ့အခါကျလို့ရှိရင်ကျုပ်ကုသိုလ်လေးတစ်ခုကလုံးဝလို့စိတ်ကူးလေးရရှိနေတယ်အဲ့ဒီဟာလေးကဘွာလိုတရားလိုတာလေးတွေအတွက်ကျုံမှာမို့ဒါလေးကသောကဖြစ်နေတယ်ပြောနေတာမှန်ပါဗျာသောကဆိုတာဘာပါလဲသောတာသဘောကျအဲ့တော့ဖြစ်ကောင်းမဖြစ်ကောင်းကုသိုလ်လားအကုသိုလ်လားမေးကြည့်လိုက်တော့သိရောပေါ့မှန်ပါဗျာဘာတရားပါလဲအကုသိုလ်တရားဆိုတော့နိဗ္ဗာန်ဟုတ်ဖို့ဟုတ်ပါဗျာအဲ့ဒါတွေသေချာစဉ်းစားတော့မှခင်ဗျားတို့ကအင်းတရားမထုတ်နိုင်တာဒါလေးကဖြစ်နေသေးတယ်ကောင်းတော့ကောင်းတာပဲတရားထုတ်ရင်ကောင်းတာပဲတို့တော့ဒါလေးကမပြည့်မစုံမလုံးမလောက်ဖြစ်ပြီးဒီကာလဘုဖြစ်နေဖြစ်အဲချိန်ရလေးကလည်းရောက်လာတာဖြစ်နေတော့မလုံးလည်းမဖြစ်တာနဲ့အဲ့ဒီတော့ကလေးကချုပ်ကဝင်းနေတယ်ဗျာဒါကြောင့်ယခုတရားအထုတ်လို့ကိုယ်ပဲတမာရင်းမရဘူးဖြစ်ပြန်လည်းမမြင်ဘူးဆိုတော့ဘုရားတားတယ်ဆိုတော့ခင်ဗျားတို့ကဲခတ်တော့ကုက္ကုဇာကတားနေတယ်ဆိုတာပေါ်လားဒါပြမလုံးနဲ့ဆိုတာလားမတွေးနဲ့ဆိုတာလားမတွေးနဲ့လှုပ်ချိန်ကြတော့ခါလုံးလှုပ်ချိန်ကြတော့ခါတွေးလုံးကြီးတော့ဖြင့်တွေးရင်ဘာဖြစ်မလဲသောကဖြစ်မလဲသောကဆိုရင်ကုက္ကုဇာကုက္ကုဇာဆိုရင်နိဝရဏသဘောကျဘယ်သူအမြတ်ထွက်တာပါသေးလားဒါကြယ်တချို့ကဒါကောင်းခြင်းသိငယ်ဘူးလားအဲခင်ဗျာတရားတော်ပြောကြစို့ဗျာတရားတော်ထိုင်ရအောင်ဗျာဦးခင်ဗျာခက်တယ်ကျုပ်ကမနေ့ကလည်းဘယ်လားဒီလိုတော်ကြားလာလို့ရှင်သားလေးကြည့်လာလို့မနေ့ကလည်းဆိုပြီးရှင်လေးပြုကြာကိစ္စကရှိနေတော့တရားလေးကကျုပ်စိတ်ထဲမှာအပင်းရှူလို့ဖြစ်နေတယ်ဒီသောကလေးကမအေးဘူးဗျာဒီတိုင်းပြေတာလားဖြေပါဘူးမဖြေဘူးလားဖြေပါဘူးဒီတိုင်းပြေတာကိုထောက်ကြည့်တဲ့ခါကျတော့သောကဖြစ်နေတာသောကဆိုတာဒေါသအနုစာ
တဘောကြသူများထားရိုက်တဲ့ဒေါသကကြားစုအခုကတော့သက်သက်ကိုယ့်ဟာကိုယ်စိတ်မချမ်းသာအောင်လုပ်ရှင်းမလားဒါပြန်သူ့ဘာတရားခေါ်ကြမယ်နိဝရဏတရားဆိုလဲမှန်တယ်ကုတ်ကူစဆွေးရောဒါပြန်သူဟာသခင်လို့ကိုယ်ပိုင်လို့ကိုကိုယေရှုရှိမှလို့ကိုလုံးနေတာလားကိုကိုကိုမအောင်လုပ်နေတာဒါပြန်ကိုကိုကိုမအောင်လုပ်တယ်လို့ဖြစ်တော့ကြောင်းတဲ့ဒီကုတ်ကုဆရှိနေကြုံဖြစ်နေတာကွာဘုရားဘုရားဇာတဟောတာတကယ်ကျော်ဟောလိုက်မဟောလိုက်ဘုရားဘုရားသဘောပါကြဒါဖြင့်နဲ့တိရိတိကဆရာကလည်းကတ္တကတံအာရမဘုတော်ဝိပရိသာတော်ကတ္တကတံပြုတ်ပြီတော်သူစိတ်မပြုတ်လည်းရသေးတဲ့သူစိတ်ကိုအာရမအာဇီဘုတော်ဖြစ်တော်ဝိပရိသာရစိတ်တို့ပါတော့နှလုံးမသာတဲ့စိတ်တို့ပါဒီကုတ်ကုဆံကုတ်ကုဆလည်းကွာဆိုတော့သိကြောက်เสียမကောင်းဘူးလားဟုတ်ပါဘူးခေါ်ရပါလားဒါဖြင့်တရားဓမ္မတွေမျိုးဆုံးရှောင်ပြီးဒီကံကဆရာသမားပြောတာဆောင်းဖို့ပဲဆရာဟောတာဆောင်းဖို့ပဲလောက်ဆရာရှိတဲ့အချိန်ကျတော့ကုသိုလ်ပြုပြီးပါပြီးခွန်ကြီးတို့မတားပါဘူးလောက်တာပေါ့အဲ့ဒီဆိုတော့ကတော့ဝင်မနေနဲ့တော့ကဝင်နေလို့ရှိရင်အခုမေတ္တာဖို့တတ်တာဆိုင်မတားလေသိကြောက်เสียမကောင်းဘူးလားအဲ့ဒါကြောင့်ဒဂရမတို့ဒီတဲ့ကုက္ကုစအမှန်တန်ကြောက်ကြတော့မေတ္တာဘုရားဆိုတာတနည်းကပြောခဲ့တယ်ဒဂရမတို့ကတ္တဗဗေယလက်ထက်ကနှစ်နှစ်ပေါင်းအားထုတ်တဲ့ယဟန်ကြီးတစ်ပါးရှိတယ်လို့ပြောတယ်ပြောပါဘူးသူမြင်နှမ်းနေတဲ့ခါလေလေးနဲ့ဆွမ်းခါရတဲ့တွေ့လေလေးပေါ်သပိတ်တင်ပြီးကြတာလောမလို့လို့တော့မသိဉာဏ်လို့ပိန်းရကလေးဆွဲလိုက်တော့ရေကြီးတန်တာနဲ့လက်ကလည်းမလွတ်မိတော့ပိန်းရကလေးပြတ်သွားဒုက္ခအဘဆိုတာမကောင်းတဲ့အဘကလေးတစ်ခုပေါ့ဗျာအပယ်ကြတော့မဟုတ်ပါဘူးခြေသေးသနာကြားလိုက်ကြောက်ဖြစ်သွားတာနောက်မလွတ်ပါဘူးဆိုပြီးတာအဲ့ဒါလေးကသူ့မှာရန်နေကလည်းရှားမတွေ့တော့သေသနာမကြားပြစ်ဘူးဆိုကြပါလို့နောက်ကြတော့နှစ်နှစ်ကောင်းအားထုတ်ကြတာသေကံကြီးတော့ဒါကြီးကိုအကြည့်ကျယ်ဖြစ်တာဒီလူကျဲ့ကလေးကိုငါဒီပြန်ပြီးဒီကလာဒေသနာမကြားမိဘူးသူကျဲ့ပြန်သေးတယ်ကိုကိုရှာပြင်းမလားပြင်းပါပါဘူးအဲ့ဒီစိတ်နဲ့ဖြုတ်လို့ကိုမရဘူးတဲ့တကယ်သိရဒီအတွက်ဖြုတ်လို့ကိုမရဘူးဒါလေးအတွက်ခက်တယ်ဒါလေးအတွက်ခက်တယ်ဆိုတော့တော့ကဖြစ်သဘောကြဒါလေးကြွခက်တယ်ဒါလေးပြက်ခက်တယ်ဒါသူများသိစေတဲ့ခေါ်တော်မဟုတ်သူများလည်းသတ်တာမဟုတ်ပါဘူးတေကိုရှိလိုက်တော့ကိုပြုတ်ကြတဲ့အမှုလေးကမဖြစ်တော့တာကိုကုတ်ကုဆပြန်ဖြစ်သဘောကြဘာပြန်ဖြစ်ပါလဲကုတ်ကုဆပြန်ဖြစ်ပြီးဒီကရာကုတ်ကုဆဇောနဲ့ပဲဒကာရမကသေတော့ခင်းကံမြေတန်ပိန်းတော့လို့ရှိတဲ့ငကားကြီးသွားဖြစ်ကဲနှစ်နှစ်ကောင်ရန်တရားအထုတ်ကြတာကတ္တဗဗျာလည်းကကဲပေါ်ယူပေါ်မရပါဘူးဘုရားချလိုက်ပါလေပေါ်ကြအဲ့ဒါကြောင့်ခင်ဗျားတို့ဩဒါလေးကိုငါဒေသနာချဖို့ကုသိုလ်လေးမလုပ်ခဲ့ရဘူးပြုရပြီတော့သူစေအောင်းနေတယ်မပြုလိုက်ရသေးတဲ့ဒေသနာချမှုကုသိုလ်လုပ်ကလေးမလုပ်လည်းရဘူးဆိုဒါကြီးရတယ်လေဘဲမှာတခါတည်းဘုပ္ပတလို့တခါလဲစွဲနေမှန်ပါပါဗျာအဲ့ဒီဇောနဲ့ပေသွားိုက်တာဒကာဓမ္မတွေပိန်းသွားတော့ဖြစ်တဲ့ကိင္ကံမြေတဲ့ငကားကြီးသွားဖြစ်မှန်ပါပါဗျာဖယားတချူချားမှာသွားဖြစ်မှန်ပါပါဗျာဘလောင်များကြောက်เสียကောင်းမှာကောင်းပါပါဗျာဘယ်သူချလိုက်ကြပါလဲဘုရားပါဗျာတကယ်ကျွဲနှစ်နှစ်ကောင်းနဲ့တော့မှန်ပါပါဗျာညံတရားကြီးအားထုတ်နေတာနှစ်နှစ်ကောင်းနဲ့အဲ့ဒါကိုပဲကဲမဲ့ယူမဲ့ဘုရားတွေကကဲနေယူနေတဲ့စွန့်ရည်တတ္တိရှိ냐တော့လေကုတ်ကုဆချုပ်냐ဘုရားပါဘုရားကြဘုရားတွေကကဲနေယူနေတဲ့စွန့်ရည်တတ္တိမရှိဘူးလားရှိပါပါတို့တော့ဘယ်နဲ့ကြောင်းဗာလိမ့်တော့ကုတ်ကုဆကချုပ်냐ဘုရားပါဘုရားကြဘယ်သူပြောင်း냐ကုတ်ကုဆအဲ့ဒီတော့ဘုန်းကြီးတွေကဓမ္မတွေမှားတဲ့အနည်းတော်အဓိကတဲ့ကိုရောကြီးတောင်ချုပ်မရလို့မလာတဲ့နာကလာပြီးနေတော့ကြောင့်ခင်ဗျာတွေထင်ဖားစိမ့်ကငကားသွားဖြစ်ရဲ့မနာလားဗျာဒီကဓမ္မတွေကျတော့ဒီလောက်ကလည်းအာထုတ်ကြတာမဟုတ်တော့ဩငါငယ်တုန်းကမိုက်ခဲ့တယ်လို့ဒီကနေ့ကြွေးရှင်ပြောတယ်ပရိသေဥပုပ်ကလေးကမှငါကမစောင့်နေရဘူးဆိုတော့ကုသိုလ်ဘက်ကလည်းမစောင့်သေးတာ
မလို့ပါသေးတာတွေးအာဟုတုဘက်ကလည်းလုံပိသားတွေတွေးဆိုတာကိုကုစာသဘောကျသူကနေပြေကလာဒီကန်ကြီးများလာလိုက်မယ်ဆင်ပြန်ပဲကြသွားကြလိမ့်မယ်သိကြောက်ကြမကောင်းဘူးအခုဧလကပတ္တနဂမင်းကြီးဆိုတာဒကာဓမ္မတွေအခုဒီနေ့ကလည်းဒီကိုကုစာကြောင်းနဲ့ပတ်သက်ပြောခဲ့ပါတယ်အခုလည်းဒီဝိထုကျုံလာပြန်တာနဲ့ကုတ်ကုဆအတွက်ကျုံလာပြန်တာနဲ့ဒကာဓမ္မတို့ငကားဖြစ်ခြင်းလို့ဖြစ်ရတယ်လားကုတ်ကုဆကငကားဖြစ်ခိုင်းတာအဲ့ဒီငကားဖြစ်ခိုင်းတော့ဒကာဓမ္မတို့တိရိစ္ဆာန်ဘဝရောက်တိရိစ္ဆာန်ဘဝရောက်တော့တိရိစ္ဆာန်ဘဝကလူဘဝရဖို့ဆိုတာတော့ဒကာဓမ္မတို့လူပြေကအရင်ဟောင်းထားအချွန်ကြီးအပေါ်ဆက်တဲ့ထားဓမ္မပြေအရင်ကအချွန်လေးအောက်ဆိုင်ချလာရည်ဓမ္မပြေကဓမ္မတယောက်ကအသွာရင်ဖြီးကိုမြင်သေးအဲ့ဒီလိုပဲတိရစ္ဆာန်ဘောကလူဘောတက်ဖို့မရတော့ဘူးသဘောကျအမှန်တန်ရောက်ကြအောင်ကောင်းတယ်ဒါခရားဟောတော်မူကြပါဒါကနဲ့ဘုရားဟောတာကိုကိုယ်တိုင်ပြောပြပါဦးမယ်ဆိုတော့သူဘုရားပွင့်တယ်မပွင့်တယ်သိအောင်လို့သူသမီးလေးပြင်းမောတင်ပြီးလက်လိုက်လာွယ်တိုင်းအင်းဂါထာပု္ပ္ပာလေးတွေမေးပါအကယ်ဖြစ်နေလို့ရင်သူသမီးနဲ့လက်ခံပါဘူးဘယ်သူမှဖြစ်နေနောက်ဂေါရမဘုရားပွင့်လာတယ်ဆိုတော့တရားဓမ္မတို့တတ္တဝဘုရားလက်ထက်ကဖြစ်လိုက်ကြဂေါရမဘုရားလက်ထက်တောင်မှငကားရှိသေးတယ်အေးကြီးသက်သုံးဝင်တည်းရပါတယ်ဆိုတော့ခက်ဘူးလားဒီလောက်ဒီအောင်တိရစ္ဆာန်ဘဝနဲ့ဆိုတော့ဘာသာမှမကြရအဲ့ဒီဒီမှာဥတ္တရလူရင်ကဖြေမလို့လာတဲ့ခါဘုရားကအင်းငကားတော့ကျုပ်ဖို့မြင်ဘူးဥဒ္ဒရာလုံးနေတဲ့ကောကကြံတဲ့ပုဂ္ဂိုလ်ကြီးကျုပ်ဖို့မြင်တယ်ဆိုပြီးဖခင်ကမြင်နာလာတာမြင်နာလာပြီးကတော့ဥဒ္ဒရာလုံးရင်မင်းပဲသွားမျိုးတော့ငကားသမီးလိုချင်တော့ဖြေသွားမျိုးမင်းဖြေပြောစားဖြေပြောလိုက်တယ်တခုမှမဟုတ်ဘူးအဲ့ဒီတော့ဖခင်ကဖြေပေးလိုက်တယ်သာဂရတိတိရာဇာသတိတိသဘောကျအဲ့ဒါတွေတော့မချဲ့တော့ပါဘူးလို့သူသီးသာဟောနေရမှာဖြစ်နေလို့ကုတ်ကုဆအရေးကြီးလို့ပြောပါတယ်ဒီဓမ္မတရားလည်းဥဒ္ဒရာလူလည်းနဲ့တကားတရားနာတဲ့ပုဂ္ဂိုလ်တွေရတာအကုန်တရားဓုတွေရကုန်မြစ်ထဲသွားပြီးကံလာသွားဖြေလိုက်ဥဒ္ဒရာလူကဖြေလိုက်တော့ဖះပွက်မှန်သူသိအဒီဖြေရသူသူအင်းဖြေနိုင်တဲ့ဖြေမှုဖះပွက်မှဖြေနိုင်တဲ့ဖြေဆိုတော့သူသိဒါနဲ့ဥဒ္ဒရာလူလည်းမင်းဖះပွက်ပြီးกว่าအဲဖះစီလိုက်ဖို့ပါဆိုသူလူရံပန်းရင်းပြီးလိုက်တာလိုက်တဲ့အခါကျတော့တတိတော်ဖះကတ္တဘဖះလည်းတဲ့ကနှစ်သောင်းတိုင်းနှစ်နှစ်သောင်းတိုင်းနဲ့ရန်တရားတို့ပဲလာယခုကုတ်ကုဆဆိုတဲ့တရားလေးသိစေလိုက်တဲ့အဖြစ်ကြောင့်တတိတော်ဘုရားဖာစင်ရငါးစင်ကငကားကြီးဖြစ်ရပါတယ်ဆိုမိုးတော်ဘုရားမဲ့ဘုရားကလည်းဘာမှမတတ်နိုင်တော့ရှင်ဘုရားတတိတော်ကဲပါအောင်ယူပါအောင်လို့သူတောင်းမှန်းမှန်ပါဘုရားမကဲနိုင်မယူနိုင်ဘူးလူဘွားရအောင်မင်းပြန်ကျူးစားအောင်မှန်ပါဘုရားဒါပဲတတ်နိုင်မှန်ပါဘုရားဓမ္မတို့ခမည်းတော်ဘုရားလေးကသေးသေးသိမ့်သိမ့်နဲ့ရလာတယ်လို့အောင်းမဲ့မနေပါနဲ့ဒါလေးခမည်းတော်ကဦးသာယသမီးရှိပွားရင်းနဲ့လူဘဝကြီးတစ်ခုလုံး85နှစ်လောက်တန်းလာရှိတာဒါလေးအလွယ်ဆုံးစားနဲ့ဖြုံးပြကြအောင်ပဲဆိုတော့တရားကြီးရတာကိုအလွယ်ဆုံးစားသုံးပလိုက်တာတကားကျွယ်သိမ့်လာပါဘာကြောင့်မရကြောင့်ဆွေကြောင့်မျိုးကြောင့်ရကြောင့်ရွာကြောင့်နေဖြုတ်ပြီးတကားလားတရားဓမ္မတွေခန္ဓာအလွယ်ဆုံးစားလုတ်ပလိုက်တာမရသူရထူးတဲ့ခန္ဓာကြီးကိုအလွယ်ဆုံးစားလုတ်လို့တော်ပါတော်ပါဘုရားဥမာပြကြပါစို့သင်္ခါရီ၆ဒီရအောင်ပါဒီမိဘလည်းတက်ကဘုရားကျော်ရောက်ပြီးသူ့အောင်မယ်ဆိုရင်လွဲဖို့မလို့မလွဲပါဘူးဟာကျောင်းမြင့်နေတော့ဘုရားကျော်ကတဲဟုတ်တဲ့နေနဲ့ရှင်နေရောက်လို့အယောက်နေရလဲဆွန်းလို့မနေ့ကစုခဲ့ရတယ်ရှင်သင်္ခါရီ၆ဒီသူဝှက်ချင်ဝှက်ရအဲ့ဒါလေးတကားအင်းဒါကစားဝိုင်းရှိတဲ့ခါကျတော့တိုင်းမြင့်မရှင်တော့ကစားဝိုင်းသွားထိုးလိုက်မယ်ဒါလေးဖလှယ်ပြီးတော့ဆိုရင်ဒါလွဲသုံးစားမကြဘူးကြပါဘူးလောက်ခဲ့ရတာကလွဲသူးသလားမလွဲပါဘူးအဲဒီမှာလေလူဘဝတက်ခဲ့ရတာကလွယ်ကုန်မလွယ်တဲ့အဲမှာခင်ဗျားတို့ကသာယသမီးရှိပွားရေးကစားဝိုင်းမှာအလွယ်ကုန်စားတဲ့ခန္ဓာ၃နေလို့တကယ်ကြွယ်ပြောနေတယ်မပြောရဘူးလားသေသေးချာချာစဉ်းစားပါခင်ဗျားတို့သားလေးနေမကောင်းသမီးလေးနေရာမချသေးသားလေးကပညာရေးရှင်းကသဘောစကားဖြစ်နေလို့ဆိုပြီးကိုယ့်သက်တမ်းကိုသူတို့ကြုံခံပြီးဖြုံးနေတဲ့ဥစ္စာလွယ်ကုန်စားဟုတ်မဟုတ်ချိန်ပါအဲ့ဒီလောကုံကြတွေကိုခင်ဗျားတို့ကလည်းထုံတမ်းတဲ့ကိုမသွန်းလိုက်ပါနဲ့ထုံတမ်းနဲ့သွန်းလိုက်တာကကိုလိုစုံလုံးကိုင်းနဲ့မြင်လို့ပြောတာပါခိုးရင်ကလည်းဒီလိုပဲဒီလိုပဲသားနဲ့သမီးနဲ့ဘူပန်းပ
တည်နေတာပဲကျွတ်တော့ကလည်းဒီလိုနေရမှာပဲလူပြေဆိုတာဒီလိုပဲလို့အဲ့ဒါကမျိုးလုံးကချင်းညှိနေတဲ့စကားပါဘာကြဘယ်လိုညှိကြလဲမျိုးလုံးကချင်းညှိနေတာဘုန်းကြီးကဒီလိုမညှိပါနဲ့လို့တရားစစ်တော်တရားကျော်တော်ဦးလာဘူးလို့ပြောတယ်ခင်ဗျားတို့ဘုရားသူ့အရာသူ့ပြီလူ့ဘဝရဖို့ရာအခုဘုရားဟောလိုက်တော့မခက်ဘူးလားမှန်ပါဗျာအမှန်တမ်းမြင်တဲ့ကိုယ်တော်ကြီးကပြောတာဗျာမှန်ပါမှန်တော့မှန်ဘူးလားမှန်ပါဗျာအဲဒီဥစ္စာခင်ဗျားတို့လူ့ဘဝရလို့ရှိရင်နိဗ္ဗာန်တည်းရမယ်မှန်ပါဗျာအခုနိဗ္ဗာန်တည်းဖို့လောက်သလားဆိုတော့ဒါကြောင့်မရကြောင်ခန်းနေကြသလားလို့မေးရင်မင်းသိကြတယ်ဒါပြန်လောကုံနာဟုတ်ဖို့ခေါင်းရဘုရားပြောတယ်စိတ်ကိုပေါင်းပြီးဒီကလာကစားဝိုင်းသွားတယ်လို့မဖြစ်ပါဘူးဗျာအဲ့တော့တရားကျွေးတာတွတ်မိလားတွတ်မိလေတရားသက်ကိုတွတ်မိတွတ်မိဟာတွတ်ကုန်ကြတဲ့အချိန်ကြီးများလုံးတယ်ဆိုတာကိုရိမ့်မိရိမ့်ပါဘူးဗျာဒါကြောင့်မရကျွန်ခံတဲ့လို့ဈေးဖက်တဲ့လို့အင်းကန်တောင်းတဲ့လို့ဒါနဲ့ပဲချင်းကုန်ပြီးကြတော့ကိုယ်ရကိုယ်တာဥပဒနာညာကမဲ့ညာကူးမဲ့လို့ကိုမလုဖြစ်လို့ရှိရင်ဒါပါလုံးနေတာတော့ဆိုမရသဘူးရထူးတဲ့စိန်ကိုဟောတာကြားဝိုင်းမှာတွတ်ကုန်ကသုံးတယ်လို့မရသူရသူရဲ့လူဘဝကြီးကိုအလွယ်ဆုံးစားကားကြောင့်မရကြောင့်ဖြစ်နေခန္ဓာကိုယ်သက်တမ်းဖြုံးပလိုက်မဆိုးနိုင်ဘူးလားဟုတ်ပါဘူးသေသေးချာချာကြောမှရှုံးတာသိတယ်ဘုရားရေရရင်မှဟိုင်းကဒီကြည့်နေမယ်ဆိုတော့ဖြင့်ဟိုင်းကလည်းနိဝရဏတရားတော့မသိတော့ဇုံလုံးကဒီငါလည်းနိဝရဏတရားမသိတော့ဇုံလုံးကချင်းကြတော့ဟိုင်းငါလည်းဒီလိုပဲကျွတ်တယ်ငါလည်းဒီလိုပဲအဲ့တော့မတတ်နိုင်ဘူးရဒီလိုနေကြရမှာပဲဒီလိုမကြီးပါနဲ့တဲ့အခုမျိုးလုံးမြင်ကျဲတဲ့ဖခင်မျိုးလုံးမြင်ကျဲတဲ့ဆရာသမားကလမ်းကြံနေတော့ခင်ဗျားတို့အလွယ်ဆုံးကြမလုံးနဲ့အလွယ်ဆုံးကြမလုံးနဲ့မရသဘူးရထူးတဲ့ဘွားကြီးဒီတစ်ခါကျွန်သွားလို့ရှိရင်ကြောက်ခဲရကြဒီတစ်ခါလွဲသွားရင်ဘယ်နဲ့ဆိုကြအဲကြောက်ခဲရကြအလုပ်ကိုခင်ဗျားတို့ကအာသင်နေလို့ဒီရိပ်ပဲကိုကြားဖောက်ပြီးရှင်းပြနေပါတယ်ဘာကြ။ဂိုင်းဒါဖြင့်ပုဂ္ဂိုလ်စဆိုတာဒကာရမလို့ဘယ်ချိန်လာတော့ပါလဲမတော်လို့မေးတော့ခေါင်းငါယဟန်ကြီး2000အားထုတ်တာသေကံနီးမှလာ။ဘယ်ချိန်လာ။အဲ့ဒါကတစ်ချက်ပြီးတော့အခုလို့ဆရာကောင်းသမားကောင်းကြည့်ပြီးခင်ဗျားတို့ဥပဒနာအလုပ်တွေအလုပ်ခိုင်းတော့ငြိမ်ငြိမ်လေးခိုင်းပြီးအသက်မှန်မှန်ရှူးနေမှတွေးလို့မှလာ။သေးလုံးကလားအဲဒါလင်မောနိုင်ခဲ့တဲ့သားပေါ်ဆိုးခဲ့တယ်သူ့ကိုရှာကျွေးခဲ့ရတယ်လေတရားတာမရရတာတွေစုံလို့မှန်ပါဗျာဒါရင်းနဲ့အတုလို့မှဖြစ်ပါမလားမှန်ပါဗျာဟင်လာပြီလာပါဗျာကုက္ကုဆာကတရားသိရင်မှန်ပါဗျာကုက္ကုဆာဓမ္မလာရှင်နဲ့မှန်ပါဗျာတရားကျွေးဓမ္မလာရှင်နဲ့တော့မှန်ပါဗျာလာသူတို့ကလာရင်ဘာလို့မလို့တော့ဆိုတာကိုရှင်းပါဘုရားမညံဖုန်ညံတမ်းလို့လာတာပါဘုရားဘာမညံဖုန်ညံတမ်းရှင်းနေတော့မညံဖုန်ညံတမ်းလို့လာတာဆိုတာသိကြပါဘုရားဂိုင်းဒါဖြင့်ငယ်တော့ကတော့မှတ်ခဲ့ရပါဗျာကြည်ပြန်တော့ဝေဒနာတွေရဆွဲလို့ကိုလို့ရမယ်ရေးတယ်မှန်းကြီးကုန်ဖြစ်တဲ့ကုသိုလ်တွေတွတ်တော့ကလည်းမလို့ဖြစ်ပြန်ဘူးလို့လာကြလာကြမင်းရထားတဲ့ကုသိုလ်တွေပါတော့မလို့ပြန်ပြန်လဲသူသောကဖြင့်အင်းဒါလည်းပါခေါ်ကြပုဂ္ဂိုလ်စားပဲမဲ့ညာဘုံညာတာမတာသာရနိဗ္ဗာန်တရားသဘောကြဒါဖြင့်ကျွန်းနဲ့မတူဘူးလားကိုယ်လုံးလို့ဖြစ်သလားအပေကြဘုံလုံးလို့ဖြစ်သလားကိုယ်လုံးစရကအပေတိုင်းကလွတ်ကင်းပြီးဒီကရနိဗ္ဗာန်သွားဖို့လုံးမှာကိုယ်လုံးကိုပြန်အပေသွားဖို့လုံးစရဥစ္စာဒီကလည်းရှင်တနာခိုင်းတဲ့အလုပ်ပုဂ္ဂိုလ်စားခိုင်းတဲ့အလုပ်ဆိုတော့ကိုယ်လုံးဟုတ်သေးရဲ့အဲ့ဒါကြောင့်ကိုယ်လုံးသူ့လုံးမကွဲရကုက္ကုဆာဆိုတဲ့တရားကြီးခမည်းတော်ကိုတဲ့ကျွန်တော်ဘောက်အတွင်းတို့အပေလေးပါးကျွန်တော်ဘောက်အတွင်း30ဘုံတည်းမှာကျွန်တော်ဘောက်ဖြစ်နေသားကျွန်မရကျွန်ဖြစ်နေအချိန်ကုန်အောင်လုတ်ကတ်တဲ့တရားစစ်လေသောကြောင့်ဘုန်းကြီးတို့တရားဓမ္မကြီးကုက္ကုဆုပ္ပိသဓာတိယံဆိုဓာတိယံကျွန်ပဲရှင်းမလားရှင်းပါပါဒါရင်ဒီနေ့ကစပြီးတဲ့ခါကပြင်းပြဆင်ကြပါအောင်ဆိုတာသတိပေးလိုက်တယ်မှန်ပါပါပြုသေးတာပြုသေးကိုအောင်းမေကောင်းသလားမပြုရသေးတဲ့ကုသိုလ်လုပ်တယ်ကောမအောင်းမေကောင်းဘူးအောင်းမေရင်သောကသောကဆိုတာသောတာအနုစာသောတာအနုစာဆိုတာဒကာရမတို့ကုက္ကုစာကုက္ကုစာဆိုတာမဲ့ဖို့ကြတဲ့နိဝရဏဒီလိုအကြောင်းကျိုးတွေဆက်ပြီးသံမေလေး
အကုန်ပေါင်းယူလိုက်တဲ့အခါကျတော့မှနိဝရဏတရားဆိုတာပေါ်လာပေါ်လာဘူးလားခင်ဗျာဒါရင်ခွင့်ရတရားဓမ္မတွေဒီနှစ်ခုကိုဖယ်ရှားတဲ့နေ့လေးစီဒီခေါင်းငါငါမင်းကြီးလူဝါရအောင်မင်းပြန်လုပ်ပါဦးနဲ့ပဲဆက်သိနေရဘယ်တော့မှမဲ့ဖို့တည်သွားတယ်လို့ပါကူမပါတော့ဒီရင်ဒီရဲဟောချာမှာပေါ့လေအခုတော့မင်းမကြနိုင်ဘူးကွာအဟိတ္တိဆံကျင့်တယ်လူဘဝရအောင်လုပ်ပါဦးလူဘဝရောက်ပြန်လဲဒီရဲ့ရှင်နေမရဘူးဒီရဲ့ပြန်လုပ်ပါအောင်လို့လောင်းမှာပဲအဲ့လောက်တောင်အဖြစ်ဆုံးအကြုံကြီးကြုံပြီးမကောင်းရအကုန်ဆုံးပြီးသံလေးရခရီးတယ်ဖြစ်ပြီးဒီကရကသံသံလေးရဝန္တန်သမားအတုကဌာနမဒုက္ခသစ္စာကြီးနဲ့လေသမားဖြစ်ပြီးဒီကရနေရတာခொနေရဒကာမင်းကြီးပါဒကာသစ်တို့ဒကာကျွယ်တို့ဘယ်သူချလိုက်ကြောက်စရာမကောင်းဘူးသဘောပါကြအဲ့ဒါဒီကဓမ္မတွေမှာလည်းသားနဲ့သမီးနဲ့ဆွေးနဲ့ငွေးနဲ့စိတ်နဲ့ရွှေးနဲ့အိမ်နဲ့ယာနဲ့နေကြတော့ထိုက်တန်တော့ရှိကြတာဖြစ်တော့ဒါလေးဘယ်သူများပေးရပါဒါလေးဘယ်သူယူဘယ်သူပေးကြရပါမလို့သေးကနေတော့လုံးနေသားစမ်းပါနဲ့သဘောကြဒါလေးဆွဲကိုဆွဲမင်းနဲ့ကိုယ်လိုကိုယ်ခန္ဓာကိုရှုသေးဆိုတာလည်းသင်သားတယ်မတင်သားဘူးလားဘာလို့ ਆ ပါလဲကိုယ်ခန္ဓာကိုရှုပြီးခါကသိကြပါလို့ပြောလိုက်ကိုယ်ခန္ဓာကိုရှုကိုယ်ခန္ဓာကိုမုံကိုယ်ခန္ဓာကိုဆုံးမမြင်ပြီးခါကသိလိုက်လို့ရှင်းဖြင့်ဘုရားရှင်ကသောတာပန်သရဂံနာဂံဖြစ်ပြီးသေကံဤဖြစ်နိုင်တယ်လို့ဆိုတာလေသက္ကနာတော်ကတော့သေချာဟောခဲ့ပါပြီရှုသေးပါလို့ပြောဦးလားအဲအဲ့ဒါကတော့ဘာကြောင့်လဲဆိုလို့ရှိရင်ဖြင့်တရားဓမ္မတွေနိဝရဏကိုမလောင်တားတဲ့အလုပ်လည်းဖြစ်သွားကြောင်ကိုယ်ပိုင်အလုပ်လည်းဖြစ်သွားကြောင်သခင်ဖြစ်သွားတယ်ကိုယ်ဝင်လာရင်ကိုယ်ကိုယ်စဝင်လာရင်ကျွန်ဖြစ်ပါတယ်ရှင်းမလားအဲဒါဖြင့်ဒီကနေ့မှတရားဓမ္မတို့အဟုတ်ကိုတွေးဖို့အရေးကလည်းကိုယ်ရေးမဟုတ်ရှင်းမလားရှင်းပါဗျာမလို့ရသေးတဲ့ကုသိုလ်တွေမလို့ရသေးလို့ဆိုရင်လည်းလောက်ဟာလဲကိုယ်ရေးကပါပါလိမ့်မလို့ကိုယ်ခန္ဓာကိုဖြစ်ဖြစ်ရှိသေးကိုယ်ရေးကပါပါလိမ့်ကိုယ်ခန္ဓာကိုဖြစ်ဖြစ်ရှိသေးပါကိုယ်ခန္ဓာအိစ္ဆာကိုကိုမြောင်လုပ်ပြီးသေးပါလို့ဆိုတာကိုဖြင့်ညာစွာတိုက်တွန်းရှင်းမလားရှင်းပါဗျာ။ကောင်းပြီဒါဖြင့်ကိုယ်ကုသအကြောင်းချင်းဒကာဥစ္စာဘုရေသိကြပါလားသိကြပါပါဘုရားဒီနဂါမင်းကြီးဝတ္ထုထုတ်သဖြင့်လဲသိကြပါပါဘုရားသိကြနော်သူသာလာလို့ချင်းချင်းပယ်လေးပါးဆိုတော့ဒိဋ္ဌံဘုံနဲ့ပယ်လေးပါးလိုက်ရတပားပါဝင်ဘူးဗျာမနဲ့နာသွားဘူးလားအေးဒါကြောင့်ပြန်တက်ဖို့ရဘုရားတောင်ကူနိုင်သေးရဲ့မကူနိုင်ပါဘူးဗျာအဲဒါကကျွဲဒါလေးသေးသနာမကြားခဲ့ရကုသိုလ်လေးမလုပ်ခဲ့ရတာနားလိုက်ကြလေဒါလေးကြောင့်တခါလေနှလုံးအထုတ်တာတွေကကဲမဲ့ရင်မဲ့လို့မလာဘဲနဲ့ဒီကုက္ကုဆလေးကနေပြီးဒီကရာဒိဋ္ဌံမုံထိုးရှိုက်တယ်တခါပြည့်နားရိုက်ပြည့်ချင်းအနည်းနှလုံးနဲ့ဗျာဓမ္မဗလာတက္ကရာမှာဒီတိုင်းလာပါတယ်မနာဘူးလားနားပါပါဗျာဂိုင်းဒါဖြင့်ဒကာဓမ္မတို့ကုက္ကုဆနာခဲ့တော့ဘယ်နဲ့လောက်ကြမလို့လို့မေးရင်ဖြင့်ဒီတရားပွဲမှာအားလုံးသိပါပြီအကယ်ကိုကုသလာပြီတခါပြည့်ဘယ်နဲ့လုံးအဲသူ့ယေရှုသူ့ယေရှုဘာလို့ ਆ သူ့ပဲဖြစ်ဖြစ်ရှုရမယ်ဆိုတာသိကြပါလားကောင်းပြီသူ့ပဲဖြစ်ဖြစ်ရှုတာဘယ်ပါလိမ့်တော်များလာပါလိမ့်လို့ဆိုတော့ဝိကိတစိတ်ဓာတ်ဝိကိတစိတ်ဓာတ်ဤပဇာနာတိဝိကိတစိတ်ဓာတ်ဝိကိတစိတ်ကိုဝိကိတစိတ်ဓာတ်နဲ့ဝိကိတစိတ်ပြီးပဇာနာတိဖြစ်ပြစီအောင်ရှုกว่าသူ့ကိုပဲဖြစ်ဖြစ်ရှုဖြစ်ပါလို့ဆိုလို့ဆိုသေချာဟောပါတယ်အဲဒါဖြင့်ဝိကိတစိတ်ဓာတ်ဝိကိတစိတ်ဓာတ်နဲ့ပဇာနာတိဝိကိတစိတ်ဓာတ်ပြောင်းနေတဲ့စိတ်ကိုဝါကုက္ကုဆာနဲ့ရောနေတဲ့စိတ်ကိုပဇာနာတိဖြစ်တဲ့သိအောင်ရှုသူ့ကိုရှုဖြစ်ပါဝိကိတံဒီဥဒ္ဒေဆကုက္ကုဆံတို့တကယ်ရဆရာများဖွင့်တော့ကြောင့်ဥဒ္ဒေဆနဲ့ကုက္ကုဆတွဲပြီးဝင်တတ်တယ်တွဲပြီးဝင်လို့ရှိရင်ဖြင့်တရားဓမ္မတွေနှစ်ခုလုံးဘာလို့วะဖြစ်ပါဘူးခိုင်းသူ့ကိုမနိုင်နိုင်ရှုနော်မှန်ပါပါဗျာမ
မနိုင်နိုင်အောင်သိက္ခာနုပါဒနာသတိပဋ္ဌာန်ပါဠိတော်ကမနိုင်နိုင်အောင်ရှုပါလို့သေသေးချာချာဟောပြီးဒီနောက်မှတပည့်တော်ဘာလို့အောင်မှာတော့မေးတော့မှဒကာဓမ္မတို့ကြိုက်တဲ့ကမ္မထံပြန်ရှုသူ့မနိုင်ပဲနဲ့ကြိုက်တဲ့ကမ္မထံကိုမလှည့်ပါနဲ့သူ့ကိုမနိုင်နိုင်အောင်စစ်တိုက်ပါဦးဘာဒါလဲဘုရားရှင်ရှုရမယ်ကိုယ်ကုသလာရင်ကိုယ်ကုသဖြစ်ဖြစ်ကိုယ်ကုသဖြစ်ဖြစ်ကိုယ်ကုသဖြစ်ဖြစ်ရှိနေပါဘုရားသူကရှုကံလာတာဆိုတာကိုသိကြပါဘုရားခင်ဗျားတို့အတွက်ဟာဒကာကျွယ်အများကြီးသိနေနော်ဘုရားဒီကိုယ်ကုသကဒေဂန်နေနဘူပေါ်လက်ခြင်းဆရာဝန်လက်လျှော့တယ်ဝေဒနာတွေရတော့မှဒီသားပဲလို့နေရမလဲသမီးပဲလို့နေရမလဲဆိုတဲ့တွေးလို့မလားလားပါဘုရားပြုပြီးသားသူစိတ်တွေလည်းတွေ့လို့နေတာလာပါဘူး။အဲသူတို့ရှင်းလည်းမပြုခဲ့ရသေးပါလားဆိုတော့ကိုယ်ကုသကလာပါဘူး။အဲဒါတွေကလည်းမလုပ်ကြဘူး။ရှုနိုင်နိုင်အောင်ရှုနော်။မရှုနိုင်ငကားတော့သိကြတာပဲ။မရှုနိုင်ငကားပါဘူး။ငကားဘဝတော့သိကြတာပဲ။ဘာလို့လဲငါးကျင်းသာဖြစ်နေဘယ်တော့မှမကျွတ်နိုင်ဘူး။သဘောကျ။အမှန်တန်ရောက်ကြအောင်ကောင်းတာ။အေးဒါကြောင့်ဘယ်လင်ဘယ်သာဘယ်ပစ္စည်းဘယ်မရရဲ့လို့ဒကာကျွယ်ရေမလာစီနဲ့နော်မလာစီနဲ့မလာစီနဲ့ဒီချိန်မှာရေးကြည့်တဲ့ချိန်ရေးကြည့်တဲ့ချိန်မှာသူကဝင်ပြီးနောက်ဆက်ပြီးသူကဝင်ပြီးကြောင်းဆောက်ထားတဲ့ကုသိုလ်လည်းသူကအကျိုးပေးမခံဘူးသူကငါရင်ကျိုးပေးမယ်ဆိုပြီးဝမ်းလာဘာလို့ဆိုးသွားလဲသဘောပါအဲ့တော့သူကဘာလာဖြစ်လာတော့ဆိုတော့အာသန္နကံလာဖြစ်လာအာသနကံဆိုတော့သေခဏင်းနဲ့ဤဒီกว่าသုတိစိတ်နဲ့ဤဒီกว่าပါလာဖြစ်လာအာသနကံလာဖြစ်လာဘယ်လိုနဲ့ဤပါလဲသုတိစိတ်နဲ့ဤတဲ့ပုဂ္ဂိုလ်စဖြစ်မလားဘုရားအဲ့တော့ဥပမာလေးတစ်ခုဒကာဓမ္မတွေကမှတ်လိုက်ပါတော့အရင်ဟာတွေကမကဲနိုင်တာဖြစ်နေကြောင်းသူခင်ဗျာသူတို့ကလာပါတော့လားဆိုတော့ခင်ဗျားတို့ကဒီဘက်သွားအောင်လုပ်ပါဘူးအရင်မြုပ်ထားတဲ့နှင်းနှောင်းအားထုတ်ကြတဲ့ဒီလားတွေပြန်ဆင်းဆင်းနေဘာဖြစ်ချက်ရှိတော့အခုတော့ဒီလိုဟာတွေတော့အောင်းနေဘူးခင်ဗျားတွေဥပဒနာရှိဖို့တော့မောင်းနေဘူးနေသားလေးပဲနေရမလို့ငါရိုးစင်လေးကျဲမလို့ကလည်းမတည်ဖြစ်သေးဘူးမဟုတ်ကြရတဲ့လားနေကိုကိုစားကပဲလာနေတော့ခင်ဗျားတို့လာစက်လာရလာတာမလာစက်လာရလာအဲ့တော့သူကသေပေါက်သေဝါနဲ့ဘယ်နဲ့နေလဲအဲဒါကြောင့်သူကရင်ကျုပ်ပေးချာလောကီဥမာနဲ့ပြောလို့ရှိရင်ခင်ဗျားတို့ဘုံမူရှင်းပါလိမ့်မယ်ဒီဥပမာလေးကိုသေချာလဲမှတ်ကြပါနွားအိုနွားပြေနွားငယ်ညနေနွားကြောင့်ကနွားတရားလောက်မောင်းပြီးခြံထဲသွန်းလိုက်နွားကြောင့်တော့လည်းအိမ်ပြန်မှုရေးရအမှန်တမ်းကြည့်ပါလေအမှားကြောင့်တာကိုဒီနွားတွေခြံထဲပိတ်ပြီးမှသူပြန်အမှားဖြစ်နေတော့နွားတွေမောင်းသွင်းတယ်အဲတင်းရိုက်သွင်းတယ်ဘယ်လိုလဲရိုက်ရိုက်နွားကိုနွားကျက်တွေကတော့မှန်မှန်မဲ့ကွာအားရှိတော့ကွာဘယ်နဲ့ကနွားပြေလေနွားလက်ကလေးတွေကတော့အရင်ရောက်ပြေးတာအဲအရင်ရောက်ပြေးတော့ဒီခါကျသူတို့ကနွားခြံဤအဲနောက်ဖေးပဲကြီးအဝိဘက်ကြီးရတော့သွားတာပေါ့ဗျာ။ခြံထဲမှာအပေါက်နဲ့ဝေးတဲ့ဈေးကြီးတွေကရိုက်ရတော့။ဘာလို့အရင်ဝင်ရလဲ။သဘောကျ။ရပါဘူး။နှုတ်ကြီးတွေကတော့ပဲလို့ရိုက်ခြင်းဖြင့်မကိုးအမှန်ဖတ်ချက်ချက်ခိုင်းနိုင်နေဖြစ်နေတော့မသွားဘူး။မသွားနိုင်တော့ဒီပေါက်ဝါနာတွေမဲ့သူတို့ဒီတကားပိတ်ပြီးပြန်သွားတော့သူတို့ကအပေါက်ဝါအိတ်ရတယ်နှုတ်ကြီး။မပြေနသာကြီးကဟိုးကျေကျေဝန်းမှသွားလိုက်တယ်။အရင်တကားပိတ်ပြီးနွားကြောင့်ကကြမ်းရော။နတ်ပြည်မနဲ့သူနွားကြောင့်ကိုအလုံးလုပ်တဲ့အခါခြံဖွင့်တဲ့အခါကျတော့တရားသေးတို့တရားကျွဲဦးလာဘူးလို့စဉ်းစားဘ ᱹ ရင်ထွက်မလဲတဲ့။နှုတ်ကြီးကရင်ထွက်။ဘာဖြစ်လို့ခြံပေါင်းနဲ့နီးလို့။ဘာဖြစ်ရ။ဒီမှာလေခင်ဗျားတို့တဲ့။ဒီပြန်ကုသိုလ်တွေကအကျိုးပေးဖို့တွေအများကြီးရှိပါ။တို့တော့ခြံပေါင်းနဲ့နီးတဲ့ကုက္ကုဆာကသေကံကြီးကလာပြီးကောင်းဝဲချာဒါကြောင့်သူကရင်ကျိုးပေးချာသူကဟိုဘွားထွက်ပေါက်နဲ့တွားနေပေါ်လာဟောတာဖြင့်နေဦးမှာအတိုင်းပဲဟောဒီပြင်ကုသိုလ်တွေကဝေးရောက်ရောက်ပါသူကအင်းနဲ့အင်းရောက်ပြီးတော့ဒီဘွားကဟိုဘွားထွက်ဖို့ကြတော့သူကလည်းအရင်ထွက်ပြီးကျိုးပေးချာဘယ်တော့ကြောက်เสียကောင်းကဲဒကာဓမ္မတို့တင်းစားမိကြတင်းစားမိပါ
သူကရင်ဝင်ကျိုးပေးတော့နှအိုသဘောဗျာထွက်တော့သူကရင်ထွက်သဘောကြဘယ်လိုမှောင်မှောင်သူတို့ပြိနေတဲ့ဟိုနွားတွေကထွက်နေရလားဒါပေမဲ့သူကရင်ထွက်ရမယ်ဆိုတာမသိကြဘူးဘာကြောင့်လုံးလုံးမေးတော့ဘယ်နဲ့ဖြေကြကြံပေါင်းနဲ့နီးလို့ဒါကဓမ္မတွေဘယ်နဲ့ကြောင့်ပါလိမ့်ရှင်းမလားဒါပြန်ခင်ဗျားတို့လည်းဒီဘဝကနေဟိုဘဝကိုချွတ်ပေါက်နဲ့မနေဘူးနေပါဘူးပုဂ္ဂုဆကလေဒါပြန်ချွတ်ပေါက်နဲ့နေတဲ့ပုဂ္ဂုဆဖြစ်လေတော့ရောက်ခွန်းငါးနှစ်နှောင်းကအဝေးရောက်မနေပါဘူးနှစ်နှောင်းတရားထုတ်ကြတာကအဝေးရောက်ခွန်းငါးပိန်းနဲ့ဆွဲတဲ့အပြစ်ကလေးကဘယ်ရောက်အနည်းချွတ်ပေါက်နဲ့ရောက်ပြီးတော့ဖြတ်ဆိုသူကငကားဖြစ်ကျုပ်ပေးချတယ်ပေါ်ကြဒါပြန်ပုဂ္ဂုဆတရားသိဒါကြွယ်သိကြောက်เสียကောင်းတဲ့တရားပါဘုရားဘုရားဘုရားပေါ်လားဘုရားဒါရင်ဘုန်းကြီးတို့ဒကာဓမ္မတွေဒီချိန်ဘာလုပ်ကြရမလဲဘုရားဘောခန္ဓာဖြစ်ဝေဒနာလားဝေဒနာဖြစ်တဲ့ရှုပေါ်ဘုရားသိလားသိတယ်ဘုရားအဲရှုသေးတာလည်းအကောင်းဆုံးပဲဘုရားဖြစ်ပင်ကြားတယ်ဖြင့်အတုံးမကမ္မနဲ့ကိုယ်ကုသတွေဥဒိသတွေမလာဒီပါနဲ့မေတ္တာဘုရားအပေသွားအောင်လုပ်မလို့တကယ်လို့ရှုသေးတော့မညာဘုံညာရအောင်ပါသူတို့လာလိုက်တဲ့အခါကျတော့မေတ္တာဖို့ကြပဲကွာဘလောက်များကြောက်เสียကောင်းဘောလားဒါတံဝေကရအောင်လို့ဟောတဲ့တရားမဟုတ်ဘူးဖြစ်ရင်ကဲ့ယနေ့ပြောနေတယ်မှတ်ပါဘာဟောတာပါလဲဒါဖြင့်ဖြစ်ရင်ကဲ့ဆိုတာဒကာကျော်ဘုရုမနဲ့ဟောတဲ့တရားမဟုတ်ဟောဖြစ်စဉ်အပြင်ဒီတိုင်းပဲတရားဓမ္မတွေရှောင်းရင်ရှောင်းချရင်ရှောင်းမချတော့ပဲ။ဒါဖြစ်စဉ်ကပြောတဲ့တရားပဲ။ဒါကကျော်တရားမောတရားတွေဆိုတော့ဥစ္စာကတော့ခမားတို့မတော်ဘူးနော်။မတော်ဘူးတဲ့ဖြစ်စဉ်ကပြောတဲ့တရားသာလဲမှန်သားပဲတော့။သဘောပါကြ။ဒါနဲ့ကုတ်ကုဆာတရားသက်သိကြောက်เสียကောင်းပါဘူး။ကောင်းပါပါဘုရား။မင်းညာဘုညာအထုတော်မယ်ဆိုရင်သူလား။ကောင်းပါပါဘုရား။သေးပေါ့သေးဝါနေရင်သာမန်ပါဘုရားအမှလေးချက်ကောင်းပါလားသာမန်ပါဘုရားဒကာရမတို့ဝယ်ချင်းလာပါလေသေပေါ့သေးဝါနေရင်သာမန်ပါလာပြီတရားထုတ်တော့မယ်ဆိုရင်သာမန်ပါအဲဒီပင်ချင်းလာပါတော့ကိုတော်ကြီးလို့ပြောပါလားဒီပင်ချင်းနားကုန်လားသာမန်ပါထွက်လိုက်တဲ့ဖြစ်ချင်းမှာသာမန်ပါဒီနှစ်ချိန်မှကျူးကျူးဆော့ဆော့လားသာမန်ပါဘယ်တော့ဒကာရမတို့သိမ့်မဆိုးအောင်လဲသာမန်ပါဘောကြပါလားဒါဖြင့်ဒကာသေးအစည်းဆုံးရလူဘူးပါလေဘုရားရှင်းပြီနော်အမလေးဟုတ်လားဘုရေဒီလိုပုံကိုယ်တွေသိချင်းဆုံးများလိမ့်မယ်ဆိုတာခမည်းတော်ကိုယ်ပိုင်ညာနဲ့တွေးကြည့်ပေတော်ဒကာကျော်ဒါရင်များမလားများဘူးဟိုးတချို့များဒကာဓမ္မတို့ဝิญဉ်မချုပ်နိုင်ဘူးပုဂ္ဂိုလ်စားနှိမ့်ချက်တည်းရဲ့တည်းရဲ့များဟိုးဝิญဉ်မချုပ်ဘူးဘာဖြစ်နေတယ်ပြောတာဘူးတွေးတယ်လဲချုပ်ကုန်ပြီဒီကုတ်ကုဆာခမ်းနေတာကုတ်ကုဆာကဟိုတွေးဒီတွေးအဲတွေးနေတော့ကုတ်ကုဆာကုတ်ကုဆာတွေအတွေးလုံးထုတ်ပြီးတကလာနေတာနဲ့ပဲသဆူးရှင်ဝိညာဉ်ကချုပ်နေရတယ်လဲသွားပါသွားပါဘူးနောက်ကြတော့ချုပ်မဲ့ချုပ်ပြန်တော့လေဓမ္မတို့ခမားတို့အပေရောက်သွားချုပ်တော့လဲအပေရောက်လွန်လိုက်ကြီးလားကဲတချို့တရားဓမ္မတွေကမသိတော့တေဂဏီများဟောသူဆွေမျိုးလေးမလာသေးလို့ထင်ပါရဲ့မှန်ပါဘူးအမလေးတွေးလိုက်သေးတယ်ဆွေမျိုးလာရင်ပူကြရှာတော့မယ်မှန်ပါဘူးဆွေမျိုးမလာသေးလို့ထင်ပါရဲ့ဆိုတော့ဆွေမျိုးလာတော့လာကြသလားလို့မင်းနေတာမဟုတ်ဘူးဘိက္ခာပုဂ္ဂိုလ်ကလောကကြီးဘယ်သူလာပြီလို့ဩနေတယ်ဩပြန်တော့တကယ်လို့များကြားသွားတဲ့ခါကျတော့ဩသူတို့နဲ့လည်းခွဲရတော့မယ်ဆိုတဲ့ကုက္ကုဆာလာလည်းလို့မှန်ပါဘူးအဲလာလိုက်တော့သွားတယ်ဦးလေးကိုမှန်ပါဘူးဒီဥစ္စာတွေဘေးကလူတွေကလည်းအတော်လျှော့တယ်ဗျာမလျှော့ဘူးလားဘေးကလူကလည်းအယုတ်ဆိုးကြီးတန်တဲ့အလုပ်ကိုအတော်လုပ်ပေးလိမ့်ရှိတချို့ကလေဝိညာဉ်မချုပ်နိုင်လို့တဲ့ကတို့ကလေးထဲလိုက်မှထွက်သွားတယ်အာမရေသွားပြီတရားတော်မှာဒီဥပ္ပဒါလည်းဖူးသွားတာပေါ့မချုပ်ဘူးလားဘေးဥသိမ်းလိုက်ကြတဲ့အခါကျလို့ရှင်သိမယ်လို့သိချာသိနေတဲ့တည်းဟာမွေလုံးလေးတွေချွေလုံးလေးတွေလျှောက်ပြီးကုန်ပစားပြတင်းထဲတော့လာပဲဘလောက်များဆိုးလို့ဆိုးပါဘူးဒီမှာလည်းဓမ္မတွေကအဲကတို့ကလေးလိုလို့ထမင်းမထွက်နိုင်ဘူးအစရှိကနေကြောဩဇာရများထိုးမှထမင်းရဲ့ဟုတ်ဖြစ်မှဖြစ်ရလေဟိုနားလိုက်ကျင်လာတယ်နားလည်းသောသောနဲ့သိအောင်လို့ဒါလေးကြလာတဲ့ဆိုပြီးတော့ဆောသောဝန်နဲ့ပြိပြီးသေးပါစေလို့
ဒီလူတွေကဒကာကျွယ်မသိတဲ့ပုဂ္ဂိုလ်ရှားမှသိရမှာခုကပဲကြောက်ထားကြမှာမှားကြအောင်မြတ်ခင်ဗျားတို့မဟုတ်တာတွေဖြင့်မလို့ရကြပါနဲ့ကွာငါလက်လူစုထားရကြမှာတော့ခုကမှားထားကြသိရမဲ့လူတွေကတော့အခုမဲဆိုတာသိကြဗလားအဲ့တော့ဒါတွေနေရာတွေကဟိုကလက်တို့ဒီကလက်တို့ကြီးခင်မွန်းတဲ့အသက်မဆွတ်နိုင်တာသိရလားဖေလူညာလူဟိုရှုပ်လို့သဘောကျအဲ့ဒီရှုပ်တာတွေကိုတကယ်ကျွဲလက်ခံမနေနဲ့နော်သောသောစီစီမင်းတို့မယောင်ကြပါနဲ့ကွာငါငါတရားနှလုံးသွင်းပြီးသေပါမယ်ဘယ်ကူကြီးမှမပေးကြပါနဲ့ဒါလူလေးမာရမယ်ဗါရမရဘယ်ကူကြီးမှမပေးနဲ့ရေစားလို့ရေလာလို့မတိုက်လာနဲ့သူ့ဟာသူစားတယ်ပြောရင်တိုက်စားတယ်မပြောလို့ရှင်တိုက်ကိုမတိုက်ရှင်နဲ့သဘောကျကိုကလည်းတစ်လုံးနဲ့ဝေဒနာဥပသနာတစ်လုံးနဲ့နှလုံးသွင်းဒုက္ခဝေဒနာလာလဲဒုက္ခဝေဒနာဖြစ်ပြနှလုံးသွင်းဒုက္ခဝေဒနာလာရင်ဒုက္ခဝေဒနာဖြစ်ပြကိုနှလုံးသွင်းပါသဘောပါကြအဲနှလုံးသွင်းပြီးသေးသွားတဲ့ခါကျဝေဒနာတွေကဖြစ်ပြနောက်ဝေဒနာတွေမုန်းနောက်ဝေဒနာတွေဆုံးသွားရင်သောတာပန်သာရကအနာဂတ်ပြင်းနေသေးကမသူတော်တွေဝိုင်းပြီးသူပြောလို့ပြောနေခြေတော့လက်တို့တွေနဲ့ဆိုရင်ဒကာကျဲသွားတာသိကြောက်ရှာမကောင်းဘူးဒီလိုမဟုတ်တဲ့ကြံနေသေးတဲ့ပုံစံတွေရတယ်တပုံကြီးပဲနော်ရပါတယ်ခင်ဗျာတကယ်ကျမှားမလားမှားပါဘူးခင်ဗျာမှားရမယ်တကယ်သိကောမှားရဲ့ပါမှားပါတယ်မှားရမှာပေါ့ကိုကြီးဟိုမဟုတ်တဲ့လူရလာပြီးကလမတရားတွေဟောနေခက်ဘူးလားအဲ့တော့ဒါလူမကြားတဲ့မှာသူတော်ကောင်းတယောက်သေးဘူးရာသူယုံပါသေးဖြစ်သွားမှာမစိုးရဘူးအဲ့ဒါကြောင့်ဘုရားဓမ္မတို့ယနေ့ရေးရသမင်းညာကြီးတဲ့ရေးမှားတာမဟုတ်ပါဘူးဒါကောပုဂ္ဂိုလ်ရှာမရှိတယ်သူတို့လာတာနဲ့ပုဂ္ဂိုလ်ရှာကဝင်းတယ်အဲသူ့လည်းမွေလေးမပေးခဲ့ရတာဟောပုဂ္ဂိုလ်ရှာလာကြပါလေသူရပဲမောင်ကြီးဘလူလာတယ်ဟုတ်လေတူလေးလာတယ်အမလေးလာတယ်မမလေးလာတယ်အခုပဲကျင်းနေတဲ့လာလို့ပတ်တကန်းနဲ့အခုပဲဆိုင်လာတယ်နာနာကပြီးများအော်လေးကြီးရိပ်မိဗလားတော့မဆိုးဘူးလားအဲ့ဒီမှာလူမလာတဲ့ခါလေဟောလာရှာတကူလို့ဆိုတဲ့လာရှာတကူဆိုလို့ရှိရင်လေသူ့မှာဘာမှမပြောခဲ့ရဘာမှမမှားခဲ့ရဆိုတော့ကုတ်ကုဆာကမလာဘူးအဲလာရင်းနဲ့ဆယ်လာပြီးဝิญဉ္ဇချုပ်သွားတယ်ဝှစီဘုရားဒီပြန်ဘယ်မှာသွားကြရှိသေးလဲဘုရားအဲ့ဒါကြောင့်ယနေ့ရေးမှာဒကာဓမ္မတွေတယုတ်တည်တယ်မဖြစ်ပါဘူးဘုရားတပည့်ကြကိုရေကိုဘေးနာရတယ်သူတော်ကောင်းရှိကြပါလေသူတော်ကောင်းမရှိလို့ရှင်ကိုတရားကိုနှလုံးသွင်းသေးကြပါလူမိုက်တွေနဲ့ခြံရံလေးသေးရမယ်ဆိုရင်ဖြင့်မဲမဆိုင်ဖို့မဆိုင်တဲ့ပုဂ္ဂိုလ်တွေတော့မှဆိုရင်မဲဆိုင်ဖို့ဆိုင်တဲ့ပုဂ္ဂိုလ်တွေတော့မှတော့ဘယ်သူကဘာပြောလို့ဘာအနေနဲ့သူကနိစ္စခရီးကောတယ်လာရခရီးမြဲသွားသူ့အတွက်ကြတယ်လဲဆိုရင်ညာမရှိဘူးကဲသဘောကျအဲပုသူရှင်ဖြစ်နေသေးတဲ့ပုဂ္ဂိုလ်တွေတော့မှဖြင့်အချမ်းရံဘေးကသူတော်ကောင်းတော်တော်အရေးကြီးတယ်မရှိလို့ရှိရင်ကိုယ့်ဟာကိုယ်သူတော်ကောင်းဖို့အရေးကြီးတယ်ကိုယ်သူတော်ကောင်းလို့ကိုဘေးကသူယုံမှာကမရှုပ်ဖို့ရလေခုကတည်းကကာကွယ်ထားပါဒီကကိုအရေးမကြီးဘူးအရေးကြီးပါဘူးအဲ့ဒီအရေးကြီးတဲ့ချက်တည်းဟာမတွေ့ရမယ်လမ်းပြောတာလားတွေ့ရမယ်လမ်းလားတွေ့ရမယ်လမ်းပြောတော့ကိုကပြုံးနေတဲ့ဝိညာဉ်မချုပ်တဲ့ချိန်မနဝိညာဉ်ဆိုတာပြုံးနေတဲ့ချုပ်တာလည်းရှိတယ်မချုပ်တာလည်းရှိဒါကြောင့်မချုပ်ကြရတော့ဘုရားဓမ္မကိုဥမာကံကစီမံနေတာကသူ့ကိုအပယ်ပစ်ချရမှာလားငါ့ရသူ့တည်းကရုပ်စိုးလောက်တာဒီဝေဘာလို့မရရင်ကြားနေသဘောကျဝေဘာလို့မရရင်ကြားနေသဘောကျဘယ်နဲ့ကြောင့်ကြားနေပါလဲအဲကံကဝေဘာလို့မရသူ့ကပစ်ချရမယ့်ဘက်ကဘူးဗျအဲဒီပစ်ချရမယ့်ဘက်ကနေရာများဆိုတော့သူကဝေဘာလို့ကမရသေးဘူးဝေဘာလုံးမရတဲ့ခါကျတော့နမိတ်တွေကမြို့မြို့တော်ကြံနမိတ်ခြင်းလားတော်ကြံငရဲနမိတ်ခြင်းလားတော်ကြံဒိဋ္ဌာနမိတ်ခြင်းလားဒကံကဝေဘာလုံးမရသေးဘူးအဲ့ဒီမှာမချုပ်နိုင်ပဲဖြစ်သဘောကျအဲဝေဘာလုံးရတဲ့ဒီနေ့ကျတော့လဲသွားတာပါပဲညာခွနဲ့သူတီကောမှာပဲသူတီသွားဒုတီကောမှာပြန်အပေသွားမှာပြန်အဲသွားတာပါပဲတဲ့ဝေဘာလုံးမရလို့ကြာတာကိုဘယ်သူမလာသေးလို့စောင့်တယ်လို့ခင်ဗျားတို့ကယူလိုက်တဲ့အတွက်ခက်တယ်သဘောကျကံကဝေဘာလို့မရသေးလို့ကြားနေတာခင်ဗျားတို့ကမြင်းလေးစောင့်ကြလို့လူမှန်ပါပါသမီးလေးစောင့်ကြလို့လူမှန်ပါပါဘေးကလူတွေကပြောနေတာအဲပြောလို့လာလဲလာပါရောနားနားလဲကြတယ်အော်ပါရောသွားရောဒီလူပဲ
တကယ်လို့ကြားသွားရင်လေကြားတော်လို့ကိုယ်ကုသကဝင်လာမယ်ဆိုမသွားပါနဲ့ဆိုလို့ရသေးရဲ့အဲ့ဒါဒကာကျော်ဒကာသေးဦးလားဘူးအခုချိန်ကစပြီဒီကာကွယ်ရေးကိုခင်ဗျားတို့လုပ်ထားရအောင်ဘယ်လိုလုပ်ပါမာရဏမပြောရဏပြောဖို့ဗျာသူတို့ကနမိတ်မရှိဘူးလို့ပြောကြတယ်ပြောလိမ့်မယ်နော်ဟုတ်နမိတ်မရှိမယ်ဒီနမိတ်နဲ့သွားရမှာကွာလို့ပြောတယ်ပြောသွားကြဟုတ်လားနမိတ်မရှိဘူးလို့သူတို့ကပြောမှာသွားရမှာသေးကြတယ်လို့ဒါကိုကရဲရဲပြောပါတကယ်ကျော်နှုတ်ဆော့နေဦးမှာလားမဆော့ပါဘူးဗျာဒကာသက်ကောသူတို့ကနမိတ်မရှိပါဘူးဆိုပြီးနေရဒုက္ခဒုက္ခနဲ့ဒီလိုများပြောတဲ့အခါကျလို့ရှင်ခင်ဗျားတို့ကရောပြီးဒီကံလားမိုင်းွေချပြီးမနေနဲ့ဦးဒီလားကဒီစကားဘယ်သူမှလွတ်မှာမဟုတ်ဘူးလွတ်ပါမလားလွတ်ပါအဲ့တော့ပြောချင်ရှိတာမှားရရှိတာငါစကားကိုပြောမဲ့တဲ့ဥစ္စာဘယ်သူမှမဲ့လေကြကြမလို့အမှန်ကြီးပဲဒီလားဒီလားငါသေးလို့ရှင်ဘာမှမရှုံးနဲ့ဟိငါခန္ဓာငါရှုပြီးဒီကံလားသေဖို့ဝင်လိုက်မဟိဟုတ်လားဒီဟာကောင်းဆုံးမဟုတ်လားအေးဘယ်မင်းတို့ပဲကလားလို့ဘာရင်းရင်းကလားပါဘာမှလာပြောမနေနဲ့မျက်နှာတောင်တောင်ပြလာနဲ့ဟုတ်လားဟိုနေဒီနယ်လုံးနေနဲ့ရှင်းမလားရှင်းပါဘူးအေးဟိုနေဒီနယ်လုံးနေပြန်လို့ရှင်းတယ်သူတို့အာယုန်နဲ့ညည်ညည်ဦးမှာကိုညင်ကိုကိုစားမလာပဲဘူးလားလာရင်တွန်းချမှာသနာကလူနဲ့တွန်းချရတာဟိုဘိက္ခုနေမှာဖြစ်တဲ့ဟိုဓမ္မလိုပဲသူ့ရောက်ကြတော်မောခေါ်တော်ပြီကသူ့ရောက်ကြကမဲ့တော်မောခေါ်လာတာတရားကြောင့်မဟုတ်ဘူးလောလဆာရီယူပြီးဒီကရမဲ့သတ်မလို့ခေါ်လာတာလို့ပြောတာပေါ့ဗျာအဲ့ဒီရင်ဘိက္ခုနီမဖြစ်မဲ့ညာရှိတဲ့ဓမ္မဖြစ်နေမောင်ရဲ့ဒီလောလဆာရီရဲ့မောင်ပိုင်တာပဲဒါလည်းရပါတယ်သို့တော်လည်းကျုပ်တော့နောက်ဆုံးမိတ်သေးခြင်းဖြစ်တဲ့တောင်းအောင်ပြရမှာပဲသတ်မလို့ခေါ်လာတာကိုသို့တော်လည်းအရှင်ယောက်ျားကိုသုံးပါလောက်လှည့်ပြီးကြတော့ဗျာဒီငါလာသေးတာအဲ့ဒီခရောင်းကြိုက်ဖြုတ်ပြီးဒီကကသူ့တောင်ပေါ်တွန်းချတယ်ယောက်ျားတွန်းချသေပါရောဆက်ပြရိမ့်ပြီကလားအဲ့ဒီကခင်ဗျားတို့ကအဲ့ဒီအချိန်မှာတွန်းချမှလည်းသိုးရလေတဲ့မိန်းမတွေကရိမ့်ပြီကလားအဲ့ဒါကြောင့်ကုတ်ကုဆဆိုတာတကယ်လာကြရတဲ့ဘုရားရှိရတယ်ဆိုသူကဝင်ရှုံးမဲ့ဆိုတော့ကုတ်ကုဆမှုပေါက်နေတယ်မှုပေါက်လို့ရှိရင်သေခြင်းစုဖြစ်ပေဘူးလားရှိပါဘူးအဲ့သေခြင်းစုကြောက်လို့ရှိရင်ကုတ်ကုဆဝေရရှောင်းပါဆိုတာသတိပေးလိုက်တယ်ကြောင်ဆိုတာဖြစ်တဲ့ရှုပြီးတော့ဥပဒနာကဘူပြင်းပြန်ရှုဗျာအဲ့ဒီလိုရှုပြီးသေးတာဖက်ကုဏအကောင်းဆုံးပဲလို့ခင်ဗျားကမဟုတ်ဘူးကဲပေါ်ကြအဲဝိသိကကလုံးကြတယ်လက်ပြမှာဟောကြစို့